အတွင်းဝင်ရုံလို့ခေါ်တဲ့ဒီဝင်ကြီးများရုံကိုအရင်အဆိုဝင်မှုအရန်ခတ်တယ်။အခုကျတော့အများပြည်သူဝင်ရောက်လေးလာဖို့မကြာဖွင့်မိတယ်။ဒီလိုပွဲတွေကိုလည်းမကြာခဏပြုလုပ်ပြရတော့တွေ့ရတယ်ရှင်။အရင်အမြင်တွေ့နေကြဝင်ကြီးများအောင်ထက်စားတယ်။အခုဝင်ကြီးများပြန်ပြန်လိုက်တာအမွေနဲ့တစ်ခုထိန်းသိမ်းလိုက်တယ်။အာမစ်ဖိုတိုဂရာဖာမြန်မာဓာတ်ပုံဆရာများဆိုရဲဒီဖိုတိုအက်ဇစ်ဘစ်ကိုလာတယ်ဒီမှာဆိုလို့ရှိရင်ဂျာပါဓာတ်ပုံတွေအဲ့လိုမြင်ရခဲ့တဲ့ဓာတ်ပုံတွေအွန်လိုင်းမှာတောင်းတောင်းမတွေ့ရတဲ့ပုံတွေကိုစုစည်းကြတာထားတယ်ဒီပွဲကိုဝင်ကြီးများရုံမှာ God the Institute ကပူးစည်းခြင်းမှာပြုလုပ်ထားဖြစ်ပါတယ်ရှိကြည့်အောင်နော်တို့ကြောင့်ဆိုင်းမုတ်ကလေးကင်ပြီးတော့တစ်ခါရဲ့ဓာတ်ပုံထဲမှာအပါဝိဒဆက်ပါအောင်ပေါ့နော်ဒီကိစ္စလူတွေနဲ့သပင်းပုံစံဝစားစီရင်မှုတွေပြောင်းသွားတာဒီမျက်နှာကြရတာတူတူလို့တော့လက်ဖြင့်ဆေးအောင်ပြင်ထားပြီကြပေါ့ကိုရီတာဒီမှာဓာတ်ပုံနဲ့အရာအမျိုးမျိုးလုပ်လို့ရတာတို့ရေတော့ဓာတ်ပုံတစ်ပုဒ်ထွက်လာလို့ဆိုတော့ဘလောက်တော့မှခက်ခဲမှန်းသိနော်ဆိုးသူကငငယ်တော့တော်တော်ချောတာပဲသူတည်းချောမြဲချောသေးတယ်ဒီဝင်းကြီးများရုံမှာလုပ်တဲ့ဒီမြန်မာဓာတ်ပုံဆရာများဆိုတဲ့ဒီ photo exhibit ကခုခေတ်မြန်မာလူမျိုးတွေမမြင်နိုင်သေးတဲ့ဓာတ်ပုံတွေဒီမှာပြသထားတယ်ကိုယ့်ရဲ့အဖိုးတွေအဖွားတွေတစ်ချိန်တစ်ခါတုန်းကဘလောက်သိုးခဲ့ကြတယ်ဘလို့ရေရှိခဲ့ကြတယ်သူတို့တွေဘလို့မျိုးဝစားစင်လဲဆိုတဲ့ဟာဒီမှာအများကြီးထင်ပေါ်တယ်အဲ့တော့ဒီဟာလေးကြည့်ရတာရဟန်းတန်တယ်